ဗျာမိကောင်းမေးရှောက်ခွပြုပါဗျာဆက်ဆက်မေးကောပါဗျာလူတွေမှာတီလာနဲ့ဥပုဘ္ဗကမတူညီတဲ့အချက်ကိုသိချင်ပါတယ်ဗျာပြီးတော့ဒီဝီနီးနဲ့နေထိုင်ရတဲ့ယဟန်တော်များရောဥပုဘ္ဗပြုတယ်ဆိုတာဘာပါလဲဗျာမိကောနှစ်ပိုင်းဖြစ်သွားတယ်နော်လူအပိုင်းနဲ့ယဟန်ပိုင်းပါသွားတယ်တီလာနဲ့ဥပုဘ္ဗဆိုတာကတော့တကယ်တော့အတူတူပဲလေဥပုဘ္ဗကိုလည်းတီလာလို့ခေါ်တာပဲ၅ပါးတီလာနဲ့၈ပါးတီလာဒီလိုပဲခွဲရမှာလေအဲ့တော့ဥပုဘ္ဗဆိုတာလည်းတီလာပဲလေအဲ့တော့လူတွေကြတော့ဥပုဘ္ဗတီလာအများထဲမထိန်နိုင်ဘူးတကယ်တော့ထိန်နိုင်ကောင်းတာပေါ့တီလာရဲ့သဘောတရားကလောဘဒေါသတွေနဲ့အောင်လုပ်တာလေဟိုမှာဥပုဘ္ဗတီလာဆိုလို့ချင်းရင်နိစ္စဂိတတီလာထိန်လိုက်လို့ချင်းတခြင်းပေါ်မှာတာယာတဲ့စိတ်တွေပြောက်သွားတာပဲလေတခါတလေတခြင်းနားထောင်ခြင်းနဲ့တခြင်းဆိုခြင်းလိုက်တယ်ဒါပေမဲ့တီလာထိန်လိုက်တဲ့ခါကျတော့ဒီစိတ်နဲ့မဆိုဖြစ်တော့ဘူးပေါ့တခြင်းနားမထောင်ဖြစ်တော့ဘူးဒီအတန်ပေါ်မှာတာယာတဲ့စိတ်တွေပြောက်သွားတာပဲလေနောက်ဥစ္စာသဏ္ဍာန်မဟာသဏ္ဍာန်ဆိုလို့ချင်းလည်းနေစရာနေရာနဲ့ပတ်သက်ပြီးတော့အရန်ကြီးကျယ်ခမ်းနားတဲ့ဥစ္စာတွေမှာတာယာတဲ့စိတ်တွေပြောက်သွားတာပေါ့အဲ့တော့တီလာဆိုတာကကိလေသာကိုနော်ချော့ချတဲ့သဘောပဲပေါ့နော်အဲ့တော့၅ပါးတီလာကအမြဲတမ်းကျင့်ရမယ့်တီလာဥပုဘ္ဗတီလာဆိုတာတော့အမြဲတမ်းကျင့်ရမှာပဲဒါပေမဲ့မနိုင်တဲ့ခါကျတော့ရန်ခါပဲစောက်တာပေါ့နော်၈ရက်တူ9ရက်တူတို့တလတစ်ပတ်စသည်ဖြင့်ကိုနိုင်တယ်လို့ကိုကျင့်ကြတာပဲအဲ့တော့ဥပုဘ္ဗတီလာဖြစ်ဖြစ်၅ပါးတီလာဖြစ်နှစ်ခုလုံးကတီလာကြီးပဲအဲ့တော့ဥပုဘ္ဗတီလာဆိုတာကတော့ဒါသူတို့ကောင်းတွေရဲ့ကျင့်စဉ်အမြဲတမ်းမကျင့်နိုင်လို့အချိန်ပိုင်းကျင့်တဲ့ကျင့်စဉ်သဘောပဲ၅ပါးတီလာကတော့စောက်တည်တည်ဖြစ်စေမစောက်တည်တည်ဖြစ်စေအမြဲတမ်းကျင့်ရမယ့်တီလာဒါစာပေထဲမှာနေစာတီလာအာနေစာတီလာဒီလိုခွဲတယ်၅ပါးတီလာဆိုတာနေစာတီလာအမြဲတမ်းထိုင်ရမှာအဒီနေ့တော့တချို့ကပြောတယ်အာဒီနေ့ငါ၅ပါးတီလာမစောက်တီလာဘူးငါအရက်တောက်လို့ရတယ်ဆိုတော့ထင်နေလားမဆိုင်ဘူးလေနော်ဘာတော့လောကဝိဇ္ဇာနဲ့ပဏ္ဍတိဝိဇ္ဇာခွဲတယ်လေလောကဝိဇ္ဇာဆိုတာကစောက်တီတီဖြစ်စေမစောက်တီတီဖြစ်စေအကုသို့ဖြစ်တယ်စဉ်းစားကြည့်လေကဲသူတစ်ပါးတက်ကိုတက်ချင်းမှချောင်းချင်းပါကြီးလို့မစောက်တီလိုက်ဘူးတက်မယ်အကုသို့ဖြစ်တာပဲလေဘောသားစိတ်ဖြစ်တယ်လေတက်ရင်ဟုတ်လားအဲ့တော့တီလာစောက်တီမှာအကုသို့ဖြစ်တာပေါ့မစောက်တီလည်းလွန်ကျွင်းရင်အကုသို့ဖြစ်တာပဲနော်အဲ့တော့၅ပါးတီလာနော်ဥပုဘ္ဗတီလာနှစ်ခုလုံးကတီလာကြီးပဲ၅ပါးတီလာတော့အမြဲတမ်းထိုင်ရမယ့်တီလာဥပုဘ္ဗတီလာတော့ကိုနိုင်နေတဲ့လောက်ထိုင်ရမယ့်တီလာပဲဒါကလူတီလာပိုင်းပေါ့နော်ရဟန်းတော်နေဥပုဘ္ဗပြုတယ်ဆိုတာကတော့လပြည့်လကွယ်15ရက်ဥပုဘ္ဗတွေပြောတာလပြည့်လကွယ်ပတ်တည်မှာတန်ခါတွေစုပေါ့အနည်းဆုံးတန်ခါ၄ပါးတော့ရှိရတယ်အနည်းဆုံးတန်ခါ၄ပါးရှိတယ်ဆိုရင်တိမ်တဲကိုဝင်ပါတိမောဝီနီးယဟန်ပါတိမောကိုရတဲ့ယဟန်ကဒါရွတ်ပြပေါ့မြန်မာလိုရရင်လည်းမြန်မာလိုရွတ်လို့ရတယ်ပါဠိလိုရရင်လည်းပါဠိလိုရွတ်လို့ရတယ်။တချို့ကပါဠိပဲရတယ်ထင်နေတာ။မဟုတ်မြန်မာလိုလည်းရွတ်လို့ရတယ်။239တွဲ။ဥပစုံတော့ဟိုမုဒုံဆရာတော်ဥပဘာသဝင်းနီးဥပဒေတော်ကြီးရတာထင်နော်။ဝင်းနီးဥပဒေတော်ကြီးရတဲ့ဆရာဥပဘာသူဆိုရင်အသက်ကြီးမှဝတ်တာ။ပါဠိမကျက်နိုင်ဘူး။ပါဠိမကျက်နိုင်တော့ तू ကမြန်မာတွေကြက်တာ तू ကဒီဝင်းနီး239တော့မြန်မာလိုကြက်တာ။မြန်မာလိုကြက်ပြီးဥပုံနေဆိုရင်တော့မြန်မာလိုပဲဆိုတာ तू ကပါဠိလိုမဆိုဘူးမြန်မာလိုဆို။ဟိုကြောင့်ဘူရောင်းသဘောကြသေးတယ်။နော်သဘောကြတယ်။ဘာလို့လဲပိုနားလဲတယ်။ပါဠိလိုရွတ်တယ်ဆိုရင်တောင်းတုံစာသင်သားတော်မှာလဲထွက်သွားတာလေနားမလဲဘူးအဲ့တော့45မိနစ်အောင်အီးပြီးထိုင်နေရလိုက်တယ်ဘာမပြောမှမသိလိုက်ဘူးအဲ့တော့မြန်မာလိုရွတ်တာပိုကောင်းတယ်လေအဲ့တော့ဥပုံနေဆိုတာအဲ့လိုယဟန်တော်တွေကကျင့်ရမယ်ဝီနေ239တဲ့ကိုရွတ်ပြတယ်ကျန်တဲ့တန်ခါတော်တွေကနားထောင်ပြီးတော့တိုက်ဆိုင်လေးလာတယ်ငါမှဒီသီလကျိုးသွားသလားမကျိုးဘူးလားလုံလားမလုံလားကျန်တဲ့ပါတွေကနားထောင်ဝီနေတစ်ခုပြီးတိုင်းပြီးတိုင်းသူကမေးတယ်အရှင်များတို့တပည့်တော်တို့ပါရာဇိက၄ပါးကိုစုပ်ပြီးသွားပါပြီအရှင်များတို့ဒီပါရာဇိက၄ပါးလုံရဲ့လားစင်ကြဲရဲ့လားမေးတယ်သူကစင်ကြယ်တယ်ဆိုလို့ရှိရင်စိတ်စိတ်နေပါဟုတ်နော်အဲစိတ်စိတ်နေလိုက်ရတာအဲ့လိုပဲတစ်ခုနောက်တစ်ခုထပ်ရွတ်တယ်တန်ခါတိသ33မှာရွတ်တယ်ပြီးရင်မေးတယ်ရွတ်တဲ့ပုဂ္ဂိုလ်ကအရှင်များတို့တန်ခါတိသ33မှာရွတ်လို့ပြီးပါပြီအရှင်များတို့စင်ကြယ်ပါသလားမေးတာအញ្ញံကောင်းတယ်နော်အရှင်များတို့စင်ကြယ်ပါသလားအဲ့တော့အကေးအဲ့မှာမစင်ကြယ်တာတွေးလို့ရှိရင်မလုပ်ရမလဲဆိုတော့တဘာဟုတ်ဖေးနာတဘာဟုတ်ပြောအရှင်များတိုးတိုးလေးပေါ့ကိုဖေးနာမှာရှိတယ်တဘာဟုတ်တပြည့်တော့ဘယ်သိခါဘူးတော့မလုံလိုက်ဘူးပြတ်သွားတယ်အခုဒါပြီးလို့ရှိရင်တပြည့်တော့ကုစားမယ်နော်ပြောရတယ်ဒါအញ្ញံကောင်းတဲ့အစီအစဉ်နော်အပတ်တိုင်းအပတ်တိုင်းကိုယ့်ရဲ့တီလာကိုစစ်ဆေးနေတာအရန်ကောင်းတဲ့အစီအစဉ်ပဲဒါကြောင့်ဦးဇင်းတို့တသနာဆောင်ဆရာတော်ကြီးတို့မောင်မြဆရာတော်ကြီးတို့မိန်လေးရှိတယ်တောင်းလိုက်တွေမှာဥပုဘ္ဗပြုတဲ့အစဉ်လာရှိနေတယ်ဆိုရင်သာသနာရှိနေတယ်ဥပုဘ္ဗပြုတဲ့အစဉ်လာဒါပျောက်သွားရင်သာသနာကွယ်ပြီဆရာတော်ကြီးအဲ့လိုကြီးပြောတာနော်ဘာလို့အပတ်တိုင်းအပတ်တိုင်းကိုယ့်တီလာကိုစစ်ဆေးနေတာလေအခုဥပုဘ္ဗပြုတော့ဆိုရင်ကိုယ့်တီလာဘာမှန်းလဲကိုမသိတော့ကျင်လည်းမကျင်ဘူးဆက်လည်းမစစ်ဆေးဘူးစစ်ဆေးဥပုဘ္ဗပြုတဲ့ဖြစ်တယ်ဆိုရင်ကိုယ့်တီလာကိုပြန်ပြီးဆင်ရှင်မိနေတယ်ဩအေးပါရာဇိက၄ပါးဒါတွေဒါတွေပဲတန်ခါတစ်တစ်ဒါတွေပဲကိုယ့်ကိုပြန်15ရက်တခါ15ရက်တခါပြန်သတိရနေတာအရင်ကောင်းတယ်ဟိုတီလာနုတ္တိကမ္မထံလည်းပွားပြီးသားဖြစ်သွားတာကိုယ့်တီလာစင်ကြယ်မှုအတိုင်းထားကိုလည်းစင်ချင်မိသွားတယ်နော်အရင်ကောင်းတဲ့အစီအစဉ်အဲ့တော့ဥပုဘ္ဗပြုတယ်ဆိုတာတဘာကနေရွတ်ပြပြီးကျန်တဲ့ပါးတွေကနားထောင်စစ်ဆေးတဲ့အစီအစဉ်ကိုဥပုဘ္ဗပြုတယ်လို့ခေါ်ပါတယ်နော်